ဒါကြောင့်မလို့လေကျမတို့ရဲ့ဒုတိယဥက္ကဋ္ဌဦးတင်ဦးကဆိုလို့ရှင်ကျမတို့အူသိန်းစီတို့ဒီကိစ္စတာနဲ့ပတ်သက်လို့စာရေးတာပါဒီနိုင်ငံမှာတရားဥပဒေစိုးမိုးရေဘလောက်အရေးကြီးတယ်ဒီအရေးကြီးဖို့ကိုအရေးပါဖို့ကိုကျမတို့ကဒီဘလောက် Yeah.